မင်္ဂလာပါရှင်လူမြတ်တဲ့အစီအစဉ်ကနေကြိုဆိုလိုက်ပါရနော်ဒီနေ့အစီအစဉ်ကိုတော့ကျမစုစုမျိုးပိုင်းကနေတင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီနေ့အစီအစဉ်မှာတော့ကချင်ပြည်နယ်စစ်ဘေးရှောင်စခန်းတွေမှာအရွယ်ရောက်လာတဲ့ဆယ်ကျော်သက်လူငယ်တွေအတွက်နေရေးထိုင်ရေးအခက်အခဲကြုံနေတဲ့တွင်နိုင်ငံပေါင်း160ကျော်ဝင်ပြိုင်တဲ့နိုင်ငံတကာ robot စရုပ်ပြိုင်ပွဲမှာပထမဆုံးဝင်ပြိုင်တဲ့မြန်မာလူငယ်အသင်းဟာအဆင့်6နေရာရရှိခဲ့တဲ့တွင်စပိန်နိုင်ငံမှာကျင်းပတဲ့မိုးလုံးလီလို Sky Diving Champion ပြိုင်ပွဲမှာစွမ်းရည်ပြသွားတဲ့ကမ္ဘာထိပ်တန်း Junior Sky Diver တွေရဲ့တင်ဆက်မှုမြင်ကွင်းစတဲ့သတင်းပုံရိပ်တွေကိုရှုစားသွားရမှာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့6နှစ်သက်တမ်းကျော်ကြာလာပြီဖြစ်တဲ့ကချင်ပြည်နယ်စစ်ဘေးရှောင်စခန်းတွေကအရွယ်ရောက်လာကြတဲ့ဆယ်ကျော်သက်လူငယ်တွေအဖို့နေရေးထိုင်ရေးမှာကျဉ်းကျပ်မှုတွေအခက်အခဲတွေလည်းရှိနေပါတယ်ဒီအကြောင်းကိုညံစိုးကတင်ဆက်ပေးထားပါဗျဒေသတွင်ရောပြန်စစ်ပွဲတွေကြောင့်ကချင်ပြည်နယ်မြစ်ချနာမြို့နယ်ဝိုင်းမော်မြို့တွေမှာစစ်ပေးရှောင်စခန်းစုစုပေါင်း30ကျော်ရှိပြီးစစ်ပေးရှောင်ဒုက္ခသည်စုစုပေါင်း 4,000 နီးပါးဟာနေရက်ဒေသအိုးအိမ်တွေကိုစုခွာလာခဲ့တာအခုဆိုရင်6နှစ်ကျော်ကြာမြင့်လာခဲ့ပါပြီလွန်ခဲ့တဲ့6နှစ်ကျော်ကာလကနေရက်ဒေသကိုမိဘတွေနဲ့အတူစုခွာထွက်ပြေးလာကြတဲ့ကလေးသူငယ်တွေအနေနဲ့အခုဆိုရင်ဆယ်ကျော်သက်အရွယ်ရောက်ရှိနေကြပြီဖြစ်ပါတယ်အခုတမီးတို့ငါဆွေတို့မောင်လေးကနေရောက်ယောက်ျားလေးက3ယောက်ပေါ့တမီးနဲ့ဆိုမယ်နဲ့ဆိုနေရောက်ဆိုယောက်ျားလေးကပုံများနေတာယောက်ျားပုံများဆိုတော့နေရာအသိမဆတ်မှုလေနေရာအသိမဆတ်မှုဆိုတော့မိခဲတွေကနည်းနည်းလိုမျိုးဖြစ်တယ်အခုလည်းပြောအဲလိုမျိုးအင်ဂျီတွေလဲတော့အဲလိုမျိုးပပိုင်းခုခုလုံးမယ်ဆိုရင်ယောက်ျားရဲ့ channel နဲ့အားနာရရတယ်အဲလိုမျိုးအိုကေခင်းပြီရှိရစစ်ဆောင်စကန်တွေမှာမိသားစုတစုကိုနေစရာအိမ်ငန်းတစ်ခန်းသာအချိုးချပေးထားခဲ့ရမှာလူကြီးများတဲ့မိသားစုတွေအနေနဲ့ခန်းချင်းတွေထဲမှာစုပေါင်းအိတ်လာခဲ့ရမှာဒီ6နှစ်ကျော်ကာလအတွင်းအရွယ်ရောက်လာကြတဲ့ဆယ်ကျော်သက်အရွယ်လူငယ်တွေအနေနဲ့အခက်အခဲတွေကြုံတွေ့နေကြရပါတယ်အဲ့ခက်ခဲတော့အခုဆရာပြောသလိုပဲအခက်ခဲတော့တော်တော်လေးဟိုကြုံတွေ့နေရတာပေါ့လေနော်ဟုတ်အဲတချို့ကျတော့မင်းကလေးတမီးနဲ့သူ့အဖေဟူကြီးနဲ့ပဲရှိတဲ့မိသားစုတွေရှိတယ်အဲ့လိုမျိုးကျတော့ငယ်တဲ့ချိန်မှာအခုဆရာပြောသလိုငယ်တဲ့အစရောက်တဲ့ချိန်မှာတော့ကလေးဆိုတဲ့ခါကျတော့ဘလို့အေးလေးအဆင်ပြေတယ်အခုနောက်ပိုင်းဟိုကြီးကြာလာတဲ့ခါကျတော့ကလေးလည်းဖြည်းဖြည်းနဲ့အသက်အရွယ်ရလာပါညာဆိုတဲ့အခါကျတော့ဒီအဖေနဲ့တမီးနဲ့နေရောက်သေးဆိုတော့အခန်းကြီးမရတာကိုဆိုတဲ့အခါကျတော့ပစ္စည်းတွေနဲ့ဘာနဲ့ဟိုထုတ်ပလုတ်တွေနဲ့ဘာနဲ့ဆိုတဲ့အခါကျတော့တော်တော်လေးတော့အဆင်မပြေကြဘူးကိုပိုင်တီးတဲ့အခန်းမရှိတဲ့အပြင်ရေချိုးရအဝတ်အစားလဲရမှာလဲလုံခြုံမှုမရှိတဲ့စိတ်အခြေအနေတွေခံစားနေကြရတယ်လို့ပြင်ပဆက်ဆံရေးနဲ့ကျောင်းတွေမှာလဲခွဲခြားဆက်ဆံခံနေကြရတယ်လို့စခန်းလေလူငယ်တွေကဆိုကြပါတယ်စစ်ရှောင်းကလေးပါညာတော့အမျိုးမျိုးပြောတယ်မြို့တမီးတို့ကအာနေချစ်တော့ရှိရပြီတော့တနေရသွားပြီဆိုတော့တချို့တငယ်ချင်းတော့တငယ်ချင်းတော့အရက်တော့ဖိုးရယ်ပြီနော်ရှိများအရက်များတယ်ဒါပေမဲ့အဲတချို့တငယ်ချင်းတော့ကိုယ်မတူတယ်လို့မတန်တယ်လို့ပြီနော်အဲ့မျိုးလည်းရှိတယ်လို့လူလည်းမတူစမ်းတော့အဲ့မျိုးကခွဲခြားပြီနော်ကချင်ပြည်နယ်မှာတကြောပြန်ဖြစ်ပွားလာနေတဲ့စစ်ပွဲတွေနဲ့ငင်းချမ်းရဲ့လှမ်းဝင်းနေတဲ့အခြေအနေမှာမြစ်ကြီးနားမြို့နယ်ဝိုင်းမော်မြို့တွေမှာရှိတဲ့စစ်ပေးရှောင်စခန်းတွေမှာခိုးလုံနေကြသူတွေရဲ့အိမ်အပြန်ခီးဟာအလှမ်းဝင်းနေစေဖြစ်နေသလိုလူငယ်တွေရဲ့အိမ်မက်တွေအနာဂတ်တွေဟာလည်းငြိမ်းချမ်းရေးဖြစ်စဉ်တွေအပေါ်မှာအဓိကမူတည်နေပါတယ်ခင်ဗျာအမေရိကန်ပြည်ထောင်စုမှာပြုလုပ်သွားတဲ့ First Global နိုင်ငံတကာ Robot စရုပ်ပြိုင်ပွဲမှာမြန်မာလူငယ်တွေလည်းတွားရောက်ရှင်ပြိုင်ခဲ့ပြီးအဆင့်6နေရာရရှိခဲ့တဲ့မြန်မာလူငယ်အသင်းဟာအောင်မြင်မှုနဲ့အတူမြန်မာနိုင်ငံကိုပြန်လည်ရောက်ရှိလာခဲ့ပါတယ်။မြန်မာနိုင်ငံကနေအခုလိုနိုင်ငံတကာစရုပ်ပြိုင်ပွဲကိုပထမဆုံးအကြိမ်ဝင်ရောက်ရှင်ပြိုင်တာဖြစ်ပြီးနည်းပညာစံသစ်တီထွင်သူမြန်မာလူငယ်6ယောက်ပါဝင်တဲ့တင်းမြန်မာအဖွဲ့ဟာအဆင့်6နဲ့အတိုင်းအတာတစ်ခုအောင်မြင်ခဲ့တဲ့အတွက်မြန်မာလူငယ်တွေကိုဂုဏ်ပြုကြောင်းရန်ကုန်အခြေစိုက်အမေရိကန်တင်ယုံကလည်းထုတ်ပြန်ထားပါဗျ
ဒီပြိုင်ပွဲကိုဝါရှင်တန် DC မြို့တော်မှာဇူလိုင်18ရက်နေ့ကနေ18ရက်နေ့အထိနှစ်ရက်ကြာကျင်းပခဲ့ပြီးကမ္ဘာနိုင်ငံပေါင်း163နိုင်ငံကနေအသက်15နှစ်ကနေ18နှစ်ကြာလူငယ်အဖွဲ့တွေလာရောက်ရှင်ပြန်ခဲ့ကြပါတယ်ဒီချန်ပီယံပြိုင်ပွဲမှာကမ္ဘာတဝန်းနိုင်ငံပေါင်း100ကျော်ကလူငယ်အဖွဲ့တွေဟာသိပ္ပံနဲ့နည်းပညာတွေနဲ့ပတ်သက်ပြီးသူတို့ကျွမ်းကျင်မှုတွေကိုထုတ်ဖော်ပြသတာဖြစ်ပါတယ်။ဒီပြိုင်ပွဲမှာပထမဆုကိုတော့ဥရောပအသင်းကရရှိခဲ့ပြီးဒုတိယဆုကိုပိုလန်အသင်းနဲ့အာမေးနီးယားအသင်းကတတိယဆုအသီးသီးဆုကိုရရှိခဲ့ကြပါတယ်။ပြိုင်ပွဲမှာ6ပွဲကစား5ပွဲအနိုင်ရခဲ့ပြီးရမှတ်စုစုပေါင်း584မှတ်ရရှိခဲ့တဲ့မြန်မာအသင်းကတော့အစ္စရေးနဲ့ဂျာမနီအသင်းတို့နောက်အဆင့်6နေရာမှာရပ်တည်နိုင်ခဲ့တာဖြစ်ပါတယ်။သိပ္ပံ၊နည်းပညာ၊သင်္ချာနဲ့အင်ဂျင်နီယာပညာရပ်တွေကိုလူငယ်တွေပိုစိတ်ဝင်စားလာအောင် First Global Pride အဖွဲ့ကနှစ်စဉ်ဆက်ရုပ်ပြိုင်ပွဲကျင်းပပေးနေတာဖြစ်ပြီးဒီနှစ်ပြိုင်ပွဲကတော့ကမ္ဘာတဝန်းမှာတောက်သုံးရေသန့်မရရှိသူတန်းထောင်နဲ့ချီနေတဲ့ပြဿနာတွေကိုဆက်ရုပ်ပြိုင်ပွဲတွေနဲ့ဖော်ထုတ်ပြသတာပါ။နောက်နှစ်အတွက် Robot ပြိုင်ပွဲကိုတော့မက္ကဆီကိုနိုင်ငံမှာကျင်းပသွားဖို့ရှိနေပါတယ်ရှင်။ဆက်လက်ပြီးတော့မိုးများပြီးတောင်ကြားရေကြီးလာခဲ့ရင်ကြိုတင်ကာကွယ်နိုင်မှုအတွက်ရွှေပြောင်းကျောင်းသားတွေကိုသဘာဝဘေးအန္တရာယ်ကာကွယ်ရေးအသိပညာပေးမှုတွေပြုလုပ်ပေးနေတဲ့သတင်းမြင့်ဝင်းကိုလည်းတင်ဆက်ပေးထားပါတယ်ရှုစားကြည့်ရအောင်ပါနိုင်ငံတောင်ပိုင်းဖန်ခါခရိုင်တကွာပါမြို့နယ်ခိခတ်ကြီးရွာမှာမိုးများပြီးတောင်ကျရေများလာခဲ့ရင်ကြိုတင်ကာကွယ်နိုင်မှုအတွက်ရွှေပြောင်းမြန်မာကျောင်းသားတွေကိုသဘာဝဘေးအန္တရာယ်ကာကွယ်ရေးအသိပညာပေးမှုတွေပြုလုပ်နေပါတယ်ဒီလှုပ်ဆောင်မှုတွေကိုရွှေပြောင်းမြန်မာကလေးတွေအတွက်ပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်းကဦးစီးဖွင့်လှစ်ထားတဲ့ URC ကျောင်းကနေဦးဆောင်ကျင်းပတာပဲဖြစ်ပါတယ်ဒီနေ့သမီးတို့ကြောင်းမှာရေကြီးတဲ့ရေကြီးရဲ့ရှိအများတိုင်းရေကြီးတတ်တယ်မိုးရွာလို့ရှိရေကြီးတတ်တယ်အဲဒါကြောင့်သမီးတို့ကတဘွားဘေးအန္တရာယ်အနေနဲ့သမီးတို့ကရေကြီးတဲ့ဥစ္စာကိုဒီနေ့ကလေ့ကျင့်ခဲ့တယ်ရေကြီးလို့ရှိရင်သမီးတို့ကအကိုနေရာနဲ့ကိုရှိရဲ့သမီးကသူနာပြုနေရာမှာကြာရေကြီးရဲ့ဆိုလို့ရှိကိုလာကိုဂျိုးနဲ့ဘလို့သွားရမလဲအကိုအဖွဲနဲ့ကိုရှိရဲ့သမီးကသူနာပြုဆိုကလေးတွေကိုလိုက်ကြည့်ရမယ်ဘယ်နှယောက်ကအနာဘာဖြစ်လဲလဲကြလားမူလဲလားအဲ့ဒါတွေရှိရဲ့ဒီလိုသဘာဝဘေးရန်နဲ့ကြာရောက်ခရင်ကုညီနိုင်မှုအတွက်ဒီလက်တွေ့လေ့ကျင့်မှုတွေကိုလှုပ်ဆောင်တာဖြစ်တယ်လို့အထက်တန်းကျောင်းသားတဦးကဆိုပါတယ်သဘာဝဘေးရန်နဲ့ကျောင်းနဲ့ပတ်သက်ပြီးလုပ်နေရဖြစ်တယ်သဘာဝဘေးရန်နဲ့ကျောင်းဆိုကိုယ့်ကျောင်းမှာတစ်ခုခုဖြစ်လာတဲ့အချိန်မှာကိုယ့်ကျောင်းမှာဥမာပြားကျောင်းလို့ဒီလိုရည်ကြီးရဲ့ရည်ကြီးရဲ့အချိန်မှာကျွန်တော်ကဘယ်လိုဝိုင်းဖို့ကုညီရမလဲကျွန်တော်ကဘယ်လိုလုပ်ရမလဲအဲ့ဒီကြောင့်ကျွန်တော်တို့ပြောပြတာဖြစ်ပါတယ်ကျွန်တော်တို့စိတ်ထဲမှာတော့ဒီလိုကလေးကိုကုညီရကလေးကိုကုညီရတဲ့ကိုဒီလိုမျိုးအသိပညာတွေရသွားပြီးတော့ကျွန်တော်တခြားကိုလိုအပ်တဲ့အချိန်မှာလည်းကိုတခြားလူတွေကိုပေါ့ဝင်နေမှာလည်းဗျာကိုကျောင်းမှာမူကိုပေါ့ဝင်နေမှာလည်းကိုလိုအပ်တဲ့အချိန်တော့ကုညီလို့ရတယ်တော်တော်လေးနဲ့ရတယ်အသိပညာကိုရဒီကျောင်းအနီးမှာမိုးရွာသွန်းမှုကြောင့်တောင်ကျရေမကြခနာဆိုတလို့ကြီးလေးရှိပါတယ်ရွှေပြောင်းမြန်မာကလေးတွေအတွက်ပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်းကဦးစီးဖွင့်လှစ်ထားတဲ့ URC ကျောင်းမှာကျောင်းသားကျောင်းသူပေါင်း200ကျော်ရှိပြီးဒီလိုကျောင်းသားတွေနဲ့လက်တွေ့လေ့ကျင့်ခန်းပြုလုပ်တာဟာပထမဆုံးအကျင့်ဖြစ်ပါတယ်ရှင်စပိန်နိုင်ငံမက်ဒရစ်မြို့မှာကျင်းပတဲ့မိုးလုံလေလုံး Sky Diving Champion ပြိုင်ပွဲမှာအလုံပိတ်လေပြုံခန်းနဲ့အသက်18နှစ်အောင်ကမ္ဘာထိပ်တန်း Junior Sky Diver တွေကစွမ်းရည်ပြသသွားပါတယ်။ဒီသတင်းပြည်စုံကြည့်လိုက်ရအောင်နော်။အသက်18နှစ်အောင်မျိုးစား Sky Diving ပြိုင်ပွဲကိုပါဝင်တဲ့မိုးလုံလေလုံးကမ္ဘာထိပ်တန်း Junior Sky Diver 9ယောက်ဟာစပိန်နိုင်ငံမက်ဒရစ်မြို့မှာကျင်းပတဲ့ Sky Diving Champion ပြိုင်ပွဲမှာအလုံပိတ်လေပြုံခန်းထဲမှာရင်သက်ရှုမောဖွဲ့ကောက်ွက်တွေအထူးပြုလုပ်ချက်တွေနဲ့ပေါင်းစပ်ပြီးပရိသတ်တွေကိုတင်ဆက်သွားပါရစေ။ဒီ Sky Diving Champion ပြိုင်ပွဲမှာ Super Heroes လို့ခေါ်တဲ့သင်တန်းကို Finland နဲ့ Russia နိုင်ငံကကမ္ဘာ Sky Diving Champion နေရာဖြစ်တဲ့ Inka Tito နဲ့ Leo Volkov တို့ကဦးဆောင်ပြီးလူငယ်တွေကိုသူတို့ရဲ့စွမ်းရည်တွေနဲ့ဖန်တီးနိုင်စွမ်းတွေဘလို့ပေါင်းစပ်ပြီးတင်ဆက်မလဲ။နောက်ပိုင်းပြိုင်ပွဲတွေမှာဘလို့နည်းဗျူဟာတွေသုံးမလဲဆိုတာမျိုးတင်ပြပေးပါရစေ။
I've worked hard. It's ကျွန်မအရန်ကြိုးစားတယ်။နီလန့်အသစ်တွေတင်ရတာပြောဖို့ကောင်းတယ်။ Trampoline ပေါ်မှာခုံရတာလည်းကြိုက်တယ်။ဒီလိုခုံတော့လေပြိုထဲမှာလိုအပ်တယ်လို့ကိုယ်ကိုလှည့်လို့ရသွားတယ်။The experience is ဒီအတွေ့အကြုံကတော့အရန်ကိုအကျိုးရှိပါတယ်ကျွန်တော်တို့အုပ်စုလိုက်ခွဲတယ်ပြီးတော့ဆုံမတစ်ခုမှပြန်ဆုံကြတယ်နောက်ပြီးတော့ကဘာတဝမ်းကလူငယ်ကိုတွေ့ရတာအရန်ကိုပျော်ဖို့ကောင်းပါတယ် this week in flying ဒီတစ်ပတ်အလွတ်တန်းမှာကျွန်မဂျွန်မအာကစားနည်းတွေအများကြီးသုံးထားတယ်ပြီးတော့မတူတဲ့အကွက်တွေကိုပုံမှန်လုပ်နေကြအကွက်တွေနဲ့ပေါင်းပြီးတင်ဆက်တယ်ဒီ super heroes တင်နန်းကိုဥဆောင်တဲ့သူတွေကတော့လူငယ်တွေကို freestyle တင်နန်းဆရာတွေအကဆရာတွေ trampling တင်နန်းဆရာတွေငါးပြီးတင်ပေးတယ်လို့ကလေးလူငယ်တွေရဲ့စွမ်းရည်ကိုဖော်ထုတ်ပြီးကျမတန်စွမ်းတဲ့လူငယ်အားကစားသမားကောင်းတွေဖြစ်လာဖို့မျှော်လင့်နေပါတယ်ရှင်ဒီကနေ့အတွက်လူငယ်တန်အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပေးမှာပါလူငယ်တန်အစီအစဉ်ကို Facebook စာမျက်နှာ DVV Newswipe ကနေလည်းဆက်သွယ်တင်ပြပို့နိုင်ပါတယ်နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေစိတ်ဝင်စားစရာအစီအစဉ်တွေကိုတင်ဆက်ပေးသွားပါဦးမယ်နောက်နေ့တော့မှပဲပြန်လည်ဆုံတွေ့ရအောင်နော်